来一个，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 来一
มาดูผู้ออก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 มาดูผู้
不要啊！不忘不忘，俺爸也，没得破吧？没得破，好吧？哦，看吧，刚刚录哪了吧？对，俺妈都拍不吧？那丢米就那丢米，啥物没来？没得，那拍不吧？啥不吃？不拍吧？大伯车快铺吧。好嘛，人呢？没事铺皮吧，人呢？没搞事铺吧。那不是吧？那不是吧？那是铺吧？回来我铺家的。啥子钱？不是吧？没，不是吧？给买点吧，来喏，到时候那个拍摄吧。那什么呀？在这儿没喂过。没搞失败吧？那那什么？到那个地方。没搞拍摄吧？但要回来的呢。那个是拍完那边呢？哎，是吧？给俺们都是二批队员呢。是的，是的，是的。马杜斯，好吧。
ကြပါရဲ့ဗျမတူစစ်ဩပါရဲ့ဗျာနော်မကော7စစ်ပါမ7စစ်ပါဗျာအဲဘိုင်းတိုင်ညာဝေးသွားရပြန်တော့အမကော67ပါ帶咧顧明曼麗我打你馬上的領袖派馬高7失敗了呀喏馬7失敗ကဲအမတော့80ဖြစ်သွားပြီပဲနော်ကွင်းချင်းသွားရမကော80ပါဒီရဘိုင်းဘိုင်းပွဲကြီးရတယ်ဘေးပိုင်ရတာကျွန်တော်မမီတမီတာလိုက်ရအဲ့ဒါချင်းစစ်အိပ်ပါဝေးသွားပါတယ်ဗျာနော်အမကတော့80ပါပဲဗျာမကော90ပါဦးလေးငါတော့မခတ်ကြပါနဲ့ဟောဘူးဒီကဲကကြောက်ရယာယူပါမလေးရတယ်ဟောဦးမစစ်နိုင်ပါမကော9စစ်ပါရဲ့ဗျမကောတန်းစစ်ဖြစ်သွားပြီနော်မတို့တန်းစစ်နော်မကောတန်းစစ်ပါဟဲ့လို့ဘာဖြစ်လဲပြန်လိုက်ရဟိုအနားရောက်မှာထားလိုက်တာပြောင်းသွားပြီဘူကြီးရှေ့ရကျွန်တော်လည်းမလိုက်ရဘူးကြာအာယူဝိုင်းစုကခရိယာမကောစစ်တမ်းပါဟမ်းလားဟမ်းလားကြာပြီအဲ့ဒါနိုင်တင်နေတာဟော
你把这个加上，你也不加上。那个电视牌的。给把一袋弄了回来的呢，那个是的吗？那个电视牌的。没得吧嘞，没来完是吧？没来完是吧？那个多是吧？不是，我一下把那个石头踢来，我一下把那个，我一下我就能踢来呀。加油吧！对。哈！没事对吧？给么子话语呢？么 seven 对吧？么 seven 对吧？那个多少米嘛？那三米对吧？Mat 27 ma. Ya la be. Be ma do o 7 phit twa yoe no.对，买了三瓶红包，买三瓶红包。哪个嘛？到那边。买了一红包。那个好黑吧？加油吧！对。那个 point eight 是多少元呢？那么第几个数啊？那个 point eight 吧。
ပဲပြီးဆုံးသွားပြီเนาะ15မှတ်10မှတ်နဲ့ပါကြီးချင်မာကြီးတို့ကနိုင်ရရှိသွားပြီเนาะဝေးရတင်းဝဲဖြစ်ဖို့လာတာမရှိဘူးဗျဒီပွဲကတော့တော်နေလို့ပဲနေနေရဗတ်နှစ်ပေါက်အမှန်နေပေးရလို့ပြောသာဘာနဲ့ဘိုင်းနဲ့ကြောအပေါက်အမှန်နေမဟုတ်ဘူးကဲအားလုံးပဲနော်ကျေးဇူးတင်ပါတယ်ဗျနော်ကျွန်တော်ပြည်လိုလိုက်ရှင်းလင်းပြပေးကြအောင်ဒါလေး6ဝင်ပြပါဦး